ညီကိုတငယ်ချင်းမိတ်ဆွေများ 3D ညီကိုတငယ်ချင်းမိတ်ဆွေများကျွန်တော် break လေးတစ်ခုကိုပြပေးခြင်းပါတယ်အဲ့ဒီဟာကတော့2019ကနေ2025အတွင်းမှာ break လေးတွေဖြစ်ပျက်နေတဲ့ပုံစံလေးတွေကိုပါအဲ့ဒီမှာကြည့်လိုက်မယ်ဆိုရင်ညီကိုတို့တေချာလေးတော့လည်း like ကြည့်ပေးပါဗီဒီယိုကမကျွမ်းကျင်တဲ့အတွက်လွဲမှားတာရှိရင်လည်းတီးခံပါ2019မှာ2019ရဲ့4ကြိမ်မှာ650ဆိုပြီးတော့650ဆိုပြီး tip rate ပေးလိုက်ပါတယ် tip rate ပေးလိုက်ပါတယ်သူ့ရဲ့ဒီဘက်တစ်နှစ်နှစ်နှစ်ရဲ့ဒီဘက်မှာ9ခုဆိုပြီးတော့ tip rate ပေးလိုက်ပါတယ် tip rate သူ့ရဲ့အောက်တပင်ကျော်မှာလည်း86ခု tip rate ပေးလိုက်ပါတယ်သူတို့နှစ်ခုသူတို့ဒီလိုမျိုးဒီ650စတဲ့နေရာနေတစ်နှစ်နှစ်နှစ်ချပြီးတော့မှ9ခု86ခုနောက်တစ်နှစ်နှစ်နှစ်ချပြီးပြင်ဒီမှာ894 tip rate ဆိုပြီးပေးပါတယ်သူတို့ကိုကြည့်ချင်းအားဖြင့်ဒီမှာ650 9ခု894 86ခုစမှုစာပုံစံမျိုးလေးစနိုးမကင်းပုံစံမျိုးလေးပြီးတော့ပါတယ် tip rate 2020နဲ့2019မှာ2019ကိုမစခင်2018ကနောက်ဆုံးပိတ်အကြိမ်ပါနဲ့2018နောက်ဆုံးပိတ်နှစ်ဆုံးအကြိမ်မှာ86ခုဆိုပြီးတော့ tip rate ပေးထားပါတယ်အခု2025မှာလည်း2024နှစ်ဆုံးမှာ239ဆိုပြီးတော့ tip rate ပေးထားပါတယ်အဲ့ဒီအတွက်ကြောင့်မလို့အခုကစားမယ်6ကြိမ်မြောက်မှာဘာ break ဖြစ်မလဲ6ကြိမ်မြောက်မှာဘာ break ဖြစ်မလဲအစိမ်းရောင်လေးနဲ့ဝိုင်းထားပါတယ်အဲ့ဒါကိုကျွန်တော်နည်းနည်းထပ်ပြီးတော့ပြောချင်တာbreak ကလေးတွေရဲ့နော်တဒန်တူကျနေတဲ့ပုံစံကိုသေချာကြည့်ပါ650ရဲ့အပေါ်က439တော့ complete ဒီတစ်နှစ်နှစ်နှစ်3နှစ်ချပြီးတော့395 complete ဆိုပြီးတော့ကျလာပါတယ်နော်သူ့ရဲ့အောက်တစ်နှစ်တပင်ကျော်မှာလဲ446 4 break သူ့ရဲ့တပတ်တပင်2ပင်3ပင်ချပြီးတော့6နှစ်6 4 break ဆိုပြီးတော့လဲပေးခဲ့ပါပြီအဲ့ဒီလိုမျိုးလေးမြင်ရတဲ့အတွက်ကြောင့်ယခုလက်ရှိအချိန်မှာ6ကြိမ်မှာသူဒီ10 break ကိုပေးထားတယ်ဒီ10 break ကိုပေးထားတဲ့အတွက်ကြောင့်ကျွန်တော်အခု25 6ကြိမ်မှာ10 break ပေးမလား10 break ပေးမလား10 break ကိုနောက်ထပ်ဘာမျိုးဖြစ်နိုင်သေးလဲလို့တစ်ချက်ပြန်ပြီးစဉ်းစားမယ်ဆိုရင်6ခွန်ဒီနှစ်စမှာတော့ခွန်အလဲတိုင်းနဲ့ခွန်9ဆိုပြီးတော့လည်းညီမျှတယ်ပေးထားတာပြီးတော့သူ့ရဲ့18ခုနှစ်ကနောက်ဆုံးအချိန်24ကြိမ်86ခွန်ကိုဝမ်းချိတ်ပြီးတော့10 break နဲ့ရိုက်သလားဒီကြားတဲ့ရောနှစ်ချားမှာလဲ618ဒီသူ့ရဲ့21ခုနှစ်နောက်ဆုံးအချိန်3968ကိုဝမ်းချိတ်ပြီးတော့မှရိုက်ခဲ့တာလားဒါကြောင့်ဒီအချိန်မှာ239ကိုလည်းမနှစ်ကနောက်ဆုံးအချိန်239ကိုလည်းဝမ်းချိတ်မလားအဲ့ဒီလိုဝမ်းချိတ်မယ်ဆိုရင်ဆိုလို့ရှိရင်တော့239 939ကို10 break လား10 vk လားအဲ့ဒါတော့ဖြစ်နိုင်ခြေရှိနိုင်မလားလို့ဆိုပြီးစဉ်းစားနေပါတယ်ကျွန်တော်လည်းပဲကြိုက်နှစ်သက်ပါတယ်ပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့963 4 break ဒီ4 break ရဲ့အောက်မှာ1 break ဒီက3995ရဲ့အောက်မှာ1 break 3995 break ဒီမှာ824ရဲ့အောက်မှာ1 break အချိန်ချားတူပါပဲဒီဟာကတော့ဆရာတိုင်းလည်းမြင်နေပါတယ်
သူ့ရဲ့တဲပင်မဟုတ်လို့ဒါပဲ963မှာလည်း963မှာလည်းကျွန်တော်ကနန်းဝင်ခဲ့ပါတယ်ဒါပေမဲ့ခုချိန်မှာလည်းရွေးရမှာတော့ကန်ကောင်းရင်တော့ပေါက်မှာပါပဲကန်ကောင်းရင်တော့ပေါက်မှာပါပဲအဲ့ဒီတော့တစ်ပရိတ်လည်းတစ်ပရိတ်လည်းပေးနိုင်တယ်လို့တစ်ပရိတ်ပေးနိုင်တယ်လို့သူ့မှာလည်း power ချိန်ထားတဲ့ကြောင်းလဲမှုတစ်ခုရှိတဲ့အတွက်ကြောင့်16 break လည်းပေးနိုင်ပါတယ်မိမိကြိုက်နှစ်သက်ရာကဏ္ဍရှိခဲ့လို့ရှိရင်လည်းရွေးချယ်ရေးထိုးနိုင်ပါတယ်ပြီးရင်ဓာတ်ပုံလေးပါတင်ပေးထားပါမယ်